ဒီဟက်ကူနွားလာရဲ့တတ်ထားရဆုံးဟုတ်ပါဘူးဒီဟက်ကူနွားလာရဲ့ဒီဘက်ကဟိုလိုလဲအပြစ်မလာကြတော့ဒီလားကျိုးလိုက်ဘောလုံးကြီး